အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့မြန်မာစာတက်ပြီးငှက်ဖမ်းသူကျွန်ုပ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီနေ့မှာတော့ကျွန်ုပ်တို့ပြင်တဲ့တပည့်ကျော်ဘိုက်ကလေးကိုငားများထွက်ခဲ့ကြပါရစေ။ကျွန်ုပ်လိုမဟုတ်ဆိုရမကြီးမြန်မာစာတက်ပြီးမှစင်ကြားကြက်တဲ့ပြောင်းစတဲ့တားအောင်ကြီးတွေကိုမပြတ်ပဲငားများရမယ်ကိန်းဆိုင်လာပုံမှာကျွန်ုပ်ဇနီးမတ်သေးမြင့်ချောင်းသာဖြစ်ပါရစေ။အောင်မအောင်မဘာတိတ်ခါတော့ဘာခုံပုတ်တော့အဲ့ဒီတိတ်ခါနဲ့ခုံပုတ်ကရှင့်ကိုထမင်းလာကျွေးမလားကတ်တုတ်ပြရဲ့ရှင်းရှင်းပြောပါမိမောင်ရှာမကျွေးချင်ရင်မကျွေးချင်ဘူးလို့ရှင်းရှင်းပြောလိုက်စမ်းပါကျွန်တော်ကမသိမြုံနှုတ်လည်းမထူရတော့ပါဘူး၎င်းမှာကြောက်ချင်းကြောက်မဟုတ်ဘူးပတ်ဝန်းကျင်ကြာရင်ကျွန်တော်ခုံပုတ်ညှိုးနှဲမှာစိုးလို့ဖြစ်ပါတယ်တွတ်ပြီနော်စိတ်ထင်းစိတ်ထင်းဆရာတွတ်တို့မမမြင်တော့လည်းဗျာနေ့စဉ်လူလူတစ်ချက်ချက်ရှမ်းဖြစ်နေတော့တာဦးဒါအဓိကတရက်ခန့်ကုံစင်းနှုံးကြောင့်ပဲကွာမြမပြီတလွားမှာကျွန်ုပ်တို့ဇုံတွဲလို့တကြက်ကြက်ရမ်းဖြစ်နေတဲ့လင်မယားတွေဘလောက်များရှိနေသလဲမင်းလိုလူစားအများကြီးဟဲ့ဒီလိုနဲ့ကျွန်ုပ်တို့လည်းငားများတန်ဆွဲပြီးတော့ထွက်ခဲ့ကြပါတော့တယ်အချိန်သာကြာမြင့်ခဲ့ပေမဲ့ငားမမိပါဘူးစိတ်ကဘော်သေးမှမရှိဘူးငီးမိငေးရတော်ရင်မှာတလင်းဆန်များကိုကျွန်ုပ်မလာလို့ပျော်နေရှာတော့မယ့်အရေးတွေးနေမိတယ်ဟေ့တွတ်ပြီတွတ်ပြီအတွင်းနယ်ကျောင်းမှာမျောပါနေခိုက်ကျွန်ုပ်ကိုခေါ်တန်းကြလို့လှည့်ကြည့်ရဘိုက်ကလေးမှတပါတခြားသူမတွေ့ရအောင်ဘိုက်ကလေးကငါးများရန်ဝမ်းသာအားရဆွဲတင်လိုက်တယ်တွတ်ပြီဆရာတော့နောက်မှအဲ့ဒီတွတ်ပြီဆိုတဲ့အတန်းကဘိုက်ကလေးကကျွန်တော်ခေါ်ခြင်းမဟုတ်ဘူးငါးတွတ်ခြင်းကိုအော်ခြင်းဖြစ်ပါတယ်အမေကကျွန်ုပ်ကိုဒီငါးမိတဲ့ဟောဟာရနဲ့အတူတူနမယ်မှက်တက်ပါပြီငါပေါ်လာတော့ဘိုက်ကလေးမျက်နှာကရှုံ့မဲ့သွားတယ်ငါကလက်တန်းလုံးမြမနေကြည့်ယူရတယ်ကျွန်တော်လဲရေချင်ပက်ကြည့်ဖြစ်လာလို့တဟားနဲ့အတော်မတက်နိုင်အောင်ရှီမောမိတယ်မင်းငါကထမင်းတဝိုင်းစာမပြောနဲ့တလုတ်စားတော့ချက်လို့ရပါမလားဘိုက်ကလေးနောက်ငါမင်းရင်တွတ်ပြီလို့မအောင်နဲ့ကွာဆွဲပြီလို့အော်ရုတ်တရက်ဆိုရင်ကျွန်တော်ကြောင်တယ်ငါတော့တိုင်ဆွဲပြီလို့တတိထားအော်ရမှာပေါ့ဟောဆရာတော့ဘိုက်ကလေးဈေးကိုငါဝယ်ထွက်စင်ကျွန်ုပ်တကူရဲလမ်းလျှောက်ထွက်လာရ62နှစ်မှာလူတယောက်ကဒုတ်သုံးလေးချောင်းကိုကြိုထားတဲ့ညောင်စည်းတွေတုံလင်းနေတာတွေ့ရတယ်။ပြီးတော့ချောင်းဆက်ကိုဆင်းသွားပြီးနှစ်ပေစီခန့်ခွာပြီးတော့ငုတ်တိုင်တစ်ခုစီရှိုင်းလိုက်ပါတယ်။အဲဒီငုတ်တိုင်များပေါ်မှာစောစောကညောင်စည်းတုတ်ထားတဲ့ဒုတ်တွေကိုတန်းတပွေထားပြီးကျိုးနဲ့ချီနှောင်ပြီးတော့သူဟာခြုံခွဲမှာထိုင်ဆောင်နေတယ်။ထို့သူဘာလုပ်နေသလဲ။ကျွန်တော်လဲစိတ်ဝင်စားလာလို့စောင့်ကြည့်လေးလာနေမိတယ်။တိတ်မကြောက်ရေတောက်ဆန်းလာတဲ့ငှက်တွေတွေ့ရတယ်။ချောင်းတစ်ဖက်တစ်ချက်စီမှာကိုင်းမင်တွေထုထက်စွာပေါက်ရောက်နေလို့ငှက်တွေမနာနိုင်ပါဘူး။အတင်းတွေးတဲ့တမ်းများပေါ်မှာနားတယ်ရေငုံတောက်ကြတယ်။ထားပြန်တော့ခြေထောက်နဲ့ညောင်စေးတွေကတန်ရုံးစင်ဖြစ်နေလို့မယုံနိုင်ရှာတော့ပါဘူး။ထိုအခါမှာငှက်ထောင်သမားကလောင်ကြိုက်တစ်ခုကိုင်ပြီးတော့ချောင်းဆက်ဆင်းသွားပြီးငှက်တွေကိုဖြုတ်ယူတယ်။ဟိုက်ရှာပါလွေကူလိုက်တာချွေးတစ်စက်မှမထွက်ဘူးအသက်မရင်းရပဲနဲ့ငွေရမယ်ညံအဓိကပဲကျွန်တော်လောက်ကတပင်တပန်သားကောင်ရှာရတွေ့ရင်လေသူနိုင်ငါနိုင်အသက်လို့ရတယ်အသက်ဖတ်နေထုတ်ထားရတယ်အဲ့ဒီငှက်ဖန်းကြီးကိုကျွန်တော်သဘောကျသွားကြည့်ရအဲ့ဒီနေ့တိုင်းမနေ့ပြန်ကချောင်းတနေရမှာငှက်ဖန်းမို့ကျွန်တော်ကြံစီမိပါတယ်နေ့ပြန်ကတော့ကျွန်တော်ကံကောင်းပြီဒီလိုနဲ့ဆရာတော့အကြီးဆုံးကောင်ရွေးဝယ်ခဲ့တယ်ပြောကျွန်ုပ်နဲ့ဘိုက်ကလေးငါတလောင်ကြီးဆွဲပြီးတော့ဝင်လာတော့မသေးမြေမျက်နှာကြီးဝင်းပါသွားတယ်။ရှောမမမြင့်ဆရာတို့အစွမ်းသိပြီမဟုတ်လား။ဟဲတော်လိုက်တာကိုကိုတို့ရဲ့ဒါကြောင့်မြင်အားကုန်နေရတာရှင်။မသေးမြေမျက်နှာတကလူးနေတော့ကျွန်ုပ်စိတ်ချမ်းသာရတယ်။ကျွန်ုပ်ကလူသားအစင်းရဲခံမယ်။နားပူမခံနိုင်တဲ့လူစားမျိုးပဲ။အိမ်ဦးကမှကျွန်ုပ်900လာကျင်အထိတ်မဖြစ်မသေးမြေတဲ့ခင်းထားတဲ့စက်သားချောက်ပကံနဲ့အဖန်ရင်နဲ့တော့ကတက်ပြီဟဲ့လွေခေါင်ခေါင်မိုးချင်းတန်လို့သူမစိတ်ဆိုးပြန်ပြီဘာတွေ့တလဲဟေ့ဘိုက်ကလေးမင်းဝင်လာတဲ့ငါကပုံများပုံနေသလားဟာအိုးလက်လက်ဆက်ဆက်ကြည့်ပါဆရာတော်ရဲ့ရှင်မမှန်ပြောစမ်းဒီငါတလောက်ကြီးကဈေးကဝင်လာတာမဟုတ်လားဟုတ်ပါအေးဟုတ်ပါမြင်မြင်မြားလာတာပါမြင်ရဲ့ဘာဖြစ်လို့လဲယင်ဘာဖြစ်မှာလဲငါတလောက်ကချောင်းလေးထဲမှာရှိမလားရှင်ဒါမြင့်ကမုတ်ဆိုးရမကြီးတရားလုံနေပြီးတော့ရုံအောင်ဖြီးစမ်းပါရှင်။ကျွန်ုပ်ကငါတလောင်းမှရွေးဝယ်ခဲ့တဲ့တပည့်ကြီးကိုဒေါသထွက်မိတာကလွဲလို့ဘာတက်နိုင်မလဲ
ငါမရမရဘောဘာဝမရှိပဲဝိလုချင်ရလေဒီနေ့ကံမကောင်းပါလားဈေးတဲ့တွေရာရှင်တို့ယောက်ျားသားတွေဆိုညှက်ချပြပါလိမ့်မယ်လူပြိုကြီးဈေးဝင်လာပြီညှက်ချဖို့ဈေးညှိတာကျွန်တော်ကညောင်ဈေးနဲ့ငှက်ဖန်းကြီးကိုမသိမြုံပြောပြတယ်ပြောပြပုံမှာကျွန်တော်ကိုယ်တိုင်စိတ်ကူးရပုံပြောင်းလဲပြောဆိုခြင်းဖြစ်ပါတယ်၎င်းမှာကျွန်တော်ရဲ့နိပရိယဖြစ်ပါတယ်ဟာစိတ်ကူးကောင်းလာကြလားဆရာတော်ကိုကိုတော့အကြံကောင်းလာကြလားဘယ်မှာမြင်ခဲ့ရလဲချောင်းထဲမှာအဲဟုတ်ပါအောင်အာဘယ်မှာမြင်ခဲ့ရမှာလဲမြင်ရဲ့ကိုကိုစိတ်ကူးဥစ္စာအောင်ညာကလည်းအိတ်မပြောနိုင်ခဲ့ဘူးချဘူးကိုက်လို့လားဘေးရလားဒီအကြံရဖို့စဉ်းစားတွေးခေါ်နေရတာကွာအကောင်ပြမှာအရေးထင်နေပါလားဒါတော့ဆရာကောင်းတဲ့ဘက်ပန်းကောင်းပန်ဘောဆရာတို့ရဲ့ဟင်ဘိုက်ကလေးလက်ခုပ်ပန်းကြီးပန်ထားတယ်ဆရာကောင်းဆိုတာဒါမျိုးပေါ့လေဆရာကောင်းဆိုကတုံးပေါ့စပင်းညက်ကတက်တာတယ်။မြေငှက်သားရမယ်။ရွာရိုးလေဆက်ချေ။လာပြန်ပြီလားကတ်တွက်ပြီ။ရှင်ကျမောက်အရှက်ရအောင်လုပ်ပြန်ပြီလား။အာစိတ်ချစမ်းပါကွာ။တိတ်တေပေါ့နီးရတာတဲ့ဥစ္စာ။ဒါပဲနော်။ရှင်မရလို့ကတော့အိမ်ဘောကစိမ့်ရပြီမှတ်။မသိမြင်ကထီးတစ်ချောင်းဆွဲပြီးငှက်သားဆက်ဖို့ရွာထဲကိုထွက်ခွာသွားချေပြီ။ကျွန်တော်လည်းဘိုက်ကလေးရလာတဲ့ညောင်ဆေးကိုကြူပါတယ်။စီးလေကောင်းလေ။ပြီးတော့မလုံးတူ6လုံးတန်း3ခုနဲ့ညောင်စည်းဟုတ်ကင်ကချောင်းဆက်ကိုထွက်ခဲ့တယ်။ကန်းနှစ်ဖက်အတိုင်းမင်းထိုးထက်နေတဲ့နေအောင်ရွေးချယ်တယ်။ချောင်းဆက်မှာတိုင်ငုတ်တူတွေကိုရိုက်တယ်။နောက်တန်းပြက်တယ်။တန်းကိုကျိုးချည်တယ်။တန်းကိုညောင်စည်းဖြက်တုပ်လိုက်တယ်။ပြီးတော့ကျွန်တော်နဲ့ဘိုက်ကလေးကကိုင်းမင်းကြားမှာဝစ်ပြီးတော့ချောင်းမြောင်းနေတယ်။လာလီရောငှက်အုပ်ကြီးမိရောညောင်စည်းတန်းဖန့်ရောကျွန်တော်ရောင်းရောမသိမြင်ဝစ်ရောပါတိတ်ထမင်းစားတော့မသိမြင်သုံးတော့မသိမြင်ငါ့ဘူလည်းမပါပါလားကျွန်ုပ်တို့ငှက်တွေထမ်းပြီးတော့ဝင်လာတဲ့အခါမသိမြင်မျက်နှာကလာမင်းလိုပဲအိုးတော်ပါပြီကိုကတော်ငှက်တွေကိုရေးတွက်ကြည့်လိုက်တော့တထောင်အိုးတထောင်ကျွန်ုပ်ကအိပ်ပျော်သွားရမှလန့်နိုးလာတယ်ထထပြိုငှက်မိနေပြီအရေးတဲ့ဆရာတို့ကအိပ်ပျော်နေသေးတယ်အေးအိမ်မထဲမှာငှက်တသိန်းတောင်မိတယ်တဲ့နမိတ်ကောင်းတယ်ဟွန်းကောင်းလိုက်တဲ့အိမ်မက်အိမ်မဲဆိုတာပြောင်းပြန်ယူရတယ်ဗျကြည့်ဟိုမှာမိနေရကြီးကန်းတကောင်နေဒုက္ခကျွန်ုပ်ကစိတ်ပြတ်သွားတယ်ကြီးမဲဆုပ်ဆုပ်တကောင်သာခြေနဲ့ညောင်စေးကပ်မိပြီးမယုံနိုင်လို့တက်အားအော်နေတယ်ကြက်တီတုံးပါပဲမတက်နိုင်ဘူးကြီးလဲငှက်ပဲဖမ်းရပဲကြီးလဲရောင်းရတယ်ကြီးသားဟာတငင်နာကင်းနေကလေးတွေနှစ်ကောင်တခွေခွေပိတ်နေရင်ကြီးကန်းနှုတ်သေးနဲ့ကလေးနှစ်ကောင်ထိုးပါကမောက်ချာနှစ်ကောင်ပိတ်ပြောက်ရမယ်ကျွန်တော်ကလေးဘွားကနှက်ခေါင်းပိတ်လာလို့ကျွန်တော်နှက်ခေါင်းကိုကြီးနှုတ်သေးနဲ့ကျွန်တော်အဖေကိုယ်တိုင်ထိုးထိုးပေးပြီးကုသပေးရကြောင်းဖေဖေတဲပီကပြန်ပြောပြဖို့တယ်အလိုကိုတဲ့ပေဘယ်နဲ့ကလေးနှက်ခေါင်းနှုတ်သေးနဲ့ထိုးနေရတော့အေးဗျရိုးရတိုင်းရင်စိနဲ့ကုနေတာဒါကြောင့်ကြီးတစ်ကောင်လည်းဖမ်းရမယ်ကျွန်တော်တို့ရေထဲဆင်းလာတော့ကြီးဟာစောက်တရမရဖြစ်နေပြီကျွန်တော်နဲ့ဘိုက်ကလေးကအဲ့ဒီကြီးကန်းကိုအတော်ပင်ဖမ်းယူရတယ်ကြီးတကောင်ရဲ့အော်တန်ကဝင်းကျင်မှာစုညံနေတယ်။ထိုမှကြီးနှစ်ကောင်သုံးကောင်လေးကောင်ဟားကောင်၎င်းမှာကောင်းငင်တစ်ပြင်လုံးကြီးတွေနဲ့ဖုံးလာနေတယ်။အမျိုးထီးလို့မချိအောင်နှာချချေပြီ။ကြီးတက်ကြီးကကောင်းငင်ပြင်မှာမဲနေပြီးအော်ဟစ်တန်တွေကလည်းမိုးပြိုပနံဆက်ဆက်တော့အိမ်မက်မှန်နေပြို့ငါတသိန်းတွေ့ရဲဆိုတာ။ဂိုင်းမပြောဘူးလား။ကျွန်တော်အိမ်မက်မှန်နေဆိုတာကျွန်တော်နှလုံးပြို့ဟာရေဆူလို့ချမ်းဖြစ်သွားခဲ့ပြီ။ကြီးတွေကဘိုက်ကလေးရဲ့ဒေအိုးမောက်ထားပုံကောင်ကျွန်တော်ရဲ့ဘူးသီးတံပြောင်ချောချောခေါင်းတို့ပြတ်မှတ်ထားပြီးစကတ်ဒုံးကြီးများလာထိုးချလာလို့စိတ်ဆွကြကြရာကျွန်တော်တို့မှကြောက်ရွံ့လာတော့ချောင်းရည်ပြင်ကိုအကာအကွယ်ယူလိုက်ကြရတယ်။ဖမ်းမိတဲ့ကြီးလည်းဘယ်စီရောက်သွားလဲမသိဘူး။ကျွန်တော်တို့ဟာကြီးတွေနဲ့ဝေးရရှိအောက်ကိုသာအသေးတံငုံနေရတယ်။ဟိုလူထောင်တော့ငှက်တွေမိတယ်။ကျွန်တော်ကြမှာကြီးကန်းနဲ့မသိမြင်တဲ့ငှက်သားလိုချင်သူတွေဟာကျွန်တော်တို့အပြန်ကိုစောင့်မျှော်လျက်ရှိနေမယ်။မိမိဟာခေါ်ရကျုံးကိုယုံချေတော့မယ်ဒီနေ့ကံမကောင်းပါလားပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ရာနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်